เกมกล้าบเนาะทีนี้ก็เราจูนลงนิเช่ก็ได้ซะละဖြစ်ไปเนาะนิเช่เหวรายละ600 900ยัดหาได้ဖြစ်ไปเนาะสรุปจูนลงทีนี้ทีนี้อ่ะ650ยัดได้สรุปเนยก็တော့จูนบาก็ไม่หลุดกันรู้เนาะเนยก็เนาะเนยก็တော့ ECC ပဲสรุป damage ไอ้ทีนี้เรายัดละยัดบเท่าไหร่อยู่แล้วหมาบ่สรุปลงยามเนี่ยลงอ่ะ니다ลงมาบ่เนาะแต่แม้ปรึกษากันก็เอาละที ผู้ปันเสียတော့ไม่รู้ปุ๊ลุบปล่อยปรับขึ้นน่ะဖြစ်ပါเลยป่ะเนาะဒါကတော့เนရှယ်ဝယ်ทားတယ်ပေါ့เนาะကျွန်တော်2ควိုင်ကိုအာ3,380ကိုအဲ3,000အာအင်တာပရိုက်ကအင်ထရီပရိုက်က3,000 3,3559မှာဝယ်ဝင်ဝယ်ทားတယ်အခုတော့ရောင်းဆီက3,384မှာရောက်ရင်လာပေါ့เนาะဆိုတော့ကျွန်တော်က လို့ရစီအဲ့တော့600နီးပါးတော့ညက်နေတာဖြစ်ပါတယ်950ပေါ့เนาะ600နီးပါးလောက်ပေါ့เนาะ950ပေါ့အဲ့လောက်တော့ညက်နေတယ်ဆိုတော့နည်းနည်းပတ်ပါကြာလိုက်ဗီဒီယိုရီကော်ဒင်းလုပ်ခြင်တော့လုပ်နေတာခုမဟုတ်ဘူးကျွန်တော်ရောင်းစားလိုက်တာဖြစ်ပါတယ်ပေါ့เนาะကြည့်တာဆိုတော့စပတ်ဝန်းကျင်စက်တွေ့လာပါပတ်ဝန်းကျင်စက်တွေ့လာမင်းညက်လာပါတို့ကျွန်တော်တို့အတူတူကြောက်ပောင်းကြမယ်လာပဲပြောခြင်းနဲ့ဒီဗီဒီယိုလိုက်ရှယ်တင်ခြင်းဝင်လဲရှယ်ပေးဖို့မိသားရက်ခချင်းနဲ့ဆိုတော့ ဒါပဲပဝရှင်တော့ကျွန်တော်ဆက်ပြလာပါแชร์ဝင်လို့ရပါတယ်ဆိုတော့လေးကိုပြောပြချင်တာဖြစ်ပါတယ်ဒါပဲနော်